အားလုံးပဲမင်္ဂလာပါဗျကျွန်တော်ဒီနေ့ပြောပြပေးသွားမယ့်အကြောင်းအရာကတော့ Live Weight အလက်ရှိ Champion ခပေးရဲ့တန်မာရဲ့အကြောင်းရင်းနောက်ွယ်အကြောင်းအရာလေးကိုအနည်းငယ်ပြောပြပေးသွားမှာဖြစ်ပါတယ်။နောက်ဆုံးအနေနဲ့တော့ခပေးအရန်တန်မာနေရတဲ့အကြောင်းရင်းကသူ့ရဲ့ငယ်ဘဝဖြတ်သန်းပုံကလည်းအင်မတန်ကျန်းထိုင်းခဲ့ရတဲ့အကြောင်းရင်းတစ်ခုပါဝင်ဖြစ်ပါမှာဗျ။သူကရုရှားနိုင်ငံဒါဂီစတန်မြို့မှာနေရဲ့ဒါဂီစတန်ဆိုတာလုံးဝဟိုအကြမ်းဖက်မှုတွေပါရေးစစ်ပွဲရဲ့အများဖြစ်နေတဲ့တောင်ပေါ်ဒေသပါ။အဲ့လိုနေနေရမှာနေရတော့သူ့အဖေကလည်းပြောရရင်တူသားတွေပါရေးနိုင်ချင်းခံမှာဆိုလို့သူတက်ကြွနဲ့စံပူပညာရက်ကိုငယ်လေးကတည်းမီးရဲ့ပြီးတော့ခါပြပြောနေတာစကားရဆိုလို့ရှိရင်ရန်ဖြစ်တယ်ဆိုတာသူတက်ပုံမှန်လောက်တခုလိုပဲပေါ့သူတို့ဒီစားမှာဒီလိုရန်ဖြစ်တာနိုင်ချင်းတာဒီကိစ္စတွေကအမြဲတမ်းကိုကြုံနေရတယ်လို့ပြောပြဘူးပါဗျဒီအကြောင်းအရာလည်းခါပြကငယ်လေးကတည်းကmentally tough ပေါ့နော်စိတ်ပိုင်းဆိုင်ရာကြံ့ခိုင်မှုအရန်ကောင်းနေရဲ့အကြောင်းအရာတွေတခုဖြစ်ပါတယ်ပြီးတော့သူတို့စီမှာကပညာရေးကလည်းအရင်ရောဖွံ့ဖြိုးရေးပုံမပေါ်ဘူးအဓိကစစ်ပွဲကြီးလည်းဖြစ်နေတဲ့အတွက်ကြောင့်မို့လို့ဒီအနိုင်ကျင့်မှုတွေတအားများနေရောကိုယ်ခံပညာကိုပဲဒီဇိုင်းမမတ်ဖိလုပ်ခင်ရနေပြီးတော့ဒီလိုမျိုးကဘာချန်ပီယံတယောက်ဖြစ်တဲ့အထိထွန်းပေါက်လာတယ်လို့ပဲပြောရမှာပါဗျပြတော့သူ့အဖေရဲ့တေချာပဲ့ပြင်ဆုံးမမှုကြောင့်လည်းပါပါတယ်သူ့အဖေကဒါဂီစတန်ပြည်နယ်မှာနှစ်ပန်းနီးပြလည်းလုပ်တယ်ပြီးတော့စစ်တပ်ထဲမှာလည်းဒီကိုခံပညာနဲ့ပတ်သက်တဲ့အကြောင်းအရာတွေပေါ့တင်ကြားပေးနေဆရာတယောက်ဖြစ်တဲ့ညီသူသားရဲ့ထွန်ပေါက်စေခြင်းနဲ့ရည်ရွယ်ချက်ကြောင့်မို့လို့ငယ်လေးကစနစ်တကျပြိုးထောင်ခဲ့ရဖြစ်ပါတယ်ပြီးတော့နောက်တစ်ခုကတော့ Carpier Training တွေပါ Carpier Training တွေကဟိုလိုမျိုးဒါ Gym Equipment နောက်ပိုင်းနောက်ဆုံးပေါ်တဲ့ Equipment တွေအများကြီးမပါဘဲနဲ့ပုံမှန်ရိုးရိုး training တွေပဲများပါတယ်ဒါပေမဲ့ခါဖေးက training တွေကိုတကယ်ကိုပြင်းပြင်းထန်ထန်လုပ်တဲ့ကစားသမားတယောက်ပါအဲကြောင့်မို့လဲသူရဲ့ကြံ့ခိုင်မှုကအရန်ကိုကောင်းမွန်နေတာဖြစ်ပါဗျပြီးတော့နောက်တစ်ချက်ကအားလုံးမသိရတာပဲခါဖေးကအစ္စလမ်ဘာသာဝင်တယောက်ဖြစ်တယ်သူတို့ဘာသာရဆိုလို့ရှိရင်အရက်တောက်တာကြီးပျော်တာပါတာကြီးကလုံးဝတင်းကျပ်စွာတားမြစ်ထားပါဒီအချက်တွေကလည်းအဓိကခါဖေးအရန်ကိုတန်မာနေရတဲ့အကြောင်းရင်းတွေကတစ်ချက်ဖြစ်နိုင်ပါဗျဘာလို့လဲဆိုပုံမှန်ကစားသမားဆိုလို့ရှိရင် training campပွဲနီးလို့ရှိရင်မတော့မတော့မယ်ဒါပေမဲ့အပြင်မှာတော့အနေငယ်တောက်စားပါတီတက်တာရောရှိနိုင်မှာပြဒီအချက်တွေကကစားသမားတယောက်ရဲ့စွမ်းဆောင်ရည်ကိုကြာစင်းစရာအမှန်ပါပဲခါပေးအနေနဲ့ကတော့အဲ့လိုမျိုးလုံးဝမရှိပါဘူးအဓိကအပျော်ပါမတဲ့ဒုတိယလည်းမဟုတ်တဲ့အပြင်သူဒီဘာသာရေးရလည်းအရန်ကိုကိုင်းဆိုင်တာဖြစ်လို့ကြောင့်ဒီချက်တွေကိုလုံးဝကိုရှောင်ကျဉ်ထားတာကိုအားလုံးပဲသိကြမယ်လို့ထင်ပါပြဒီချက်တွေကလည်းခါပေးတော့ join ဒီအရန်ကိုတန်မာနေရအကြောင်းရင်းနေရတစ်ချက်ဆိုတော့ညင်လို့မရပါဘူးနောက်ဆုံးတစ်ချက်ကတော့ခါပေးကဒီ155ပေါင်းတန်မှာထိုးနေရဆိုမဲ့သူ့ရဲ့မူလဝိတ်က95ကီလိုပေါ့နော်190ကျော်လောက်ထိပေါင်190ကျော်လောက်ထိပုံမှန်ရှိပါဒီဝိတ်ကပြောရရင်လိုက် heavy weight တန်လောက်ထိရောက်နေပါ205ပေါင်းတန်မှာထိုးလို့ရအနေထားပါဒါပေမဲ့ခါပေးကပွဲနှီးပြီဆိုတော့မှသူ့ရဲ့ weight ကိုပြန်ချဖြစ်ပါ155ပေါင်းတန်ကိုရအောင်ပြန်ချတာပါတကယ် weight cut ကိုဒီလောက်ပေါင်း30လောက်ချဖို့ဆိုလွယ်ကိစ္စတော့မဟုတ်ပါဘူးဗျအမေဒီလိုချနိုင်တဲ့အတွက်ကြောင့်မလို့သူကပွဲထဲမှာဆိုလို့ရှိရင်အကျိုးကျေးဇူးတွေအများကြီးရပါဘာဖြစ်လို့ဆိုတော့ကျွန်တော် weight ကအကြောင်းကိုရှင်းပြဖို့ရတဲ့အတိုင်းပဲတကယ်လို့ပုံမှန်ကစားသမားတယောက်ရဲ့ weight က195လောက်ရှိနေတဲ့အချိန်မှာ155ပြန်ချလိုက်ရင်တော့မှနောက်တရက်နှစ်ရက်လောက်တွင်းမှာသူငကို weight လောက်ကိုပြန်တက်သွားနိုင်မှာပြဒါကြောင့်မလို့ပွဲထဲရောက်လို့ရှိရင်ခါပိကတခြားကစားသမားတွေထက်weight တာနေမှာအမှန်ပါပဲဘာဖြစ်လို့ဆိုတော့ခါပိနဲ့ကစားဘူးကဲကစားသမားတွေကလည်းအမြဲတမ်းပြောလေးရှိရစကားသူနဲ့လုံးနေခါမှာမီဒီယံဝိတ်တယောက်နဲ့185ပေါင်လောက်ရှိရဲ့လူတယောက်နဲ့လုံးနေတာဆိုသူတို့ခံစားရပြီးတော့ဒါအဲဒါကြောင့်မို့လဲမောပန်းသွားဖြစ်တယ်ဆိုပြီးတော့ပြောလေးရှိရအောင်သတိထားမိပါဗျပြီးတော့ဒီ live weight တန်းကအခု top 10ထဲမှာရောက်နေတဲ့ဒန်ဟိုကာဆိုရင်လည်းသူအနေနဲ့ခါပေးကို camp တော့သူတို့ training camp မဟုတ်တဲ့အချိန်မှာအပြင်မှာတွေးလိုက်တဲ့အချိန်မှာလန့်သွားတယ်လို့ပြောပါဘာလို့လဲဆိုတော့လုံးဝ95ကီလိုလောက်ရှိရဲ့မီဒီယံဝိတ်တယောက်လိုမျိုးအရန်ကိုလူကောင်ကြီးမားနေတာတွေ့ရပါပြီးတော့လူရော့ဟိုးဆိုတာအရင်တော့ဒီမီဒီယံဝိတ်ချန်ပီယံပေါ့နော် UFC မီဒီယံဝိတ်ချန်ပီယံနဲ့နှစ်ပန်းရှင်လုံးနေအောင်မှအေးစစ်စစ်လုံးနေအောင်သူတွေ့ခဲ့ရပါတယ်ဆိုပြီးတော့ဖွင့်ဟတာတခုရှိပါအဓိကဒီအချက်တွေကြောင့်လဲခါပေးကအရန်ကိုတန်မာနေရလို့ပြောရမှာပါဗျကျွန်တော်ဒီနေ့ပြောပြပေးသွားတဲ့အကြောင်းအရာခါပေးရဲ့အရန်တန်မာနေရရဲ့အကြောင်းပြချက်ရဲ့နောက်ွယ်ဟာအကြောင်းအရာတချို့ကိုတင်ဆက်ပေးသွားဖြစ်ပါတယ်အလုံးမဲ့သဘောကြမယ်လို့ထင်ပါတယ်ဗျ